ခရီးသွားနေရတခါတော့ငါဘောကွယ်အချို့သမားနဲ့ဖနှတ်ချို့သမားတို့ဟာပုံမှန်ချမ်းသာတဲ့ဘဝကိုပိုင်ဆိုင်နေကြတဲ့အတွက်သူတို့ရဲ့ရွာကိုစွန့်ခွာပြီးမြို့တော်ကြီးမှာစီးပွားရှာဖို့ထွက်လာကြတယ်သူတို့နှစ်ဦးဟာတယောက်နဲ့တယောက်အချင်းစရိုက်မတူကြဘူးတဲ့ကွယ် လေချုံနေတာနားကြီးတယ်တော်ပါတော့ကွာတော်တဲ့ကတားရီတွေကနားပါတယ်ကွာဆိတ်လျှော့ပါကိုကြီးကပျော်ပျော်ပါပါလေလေးခြုံလိုက်တော့ကျုပ်တို့ခီးကထင်သလားမရှိတော့ဘူးမင်းသင်းတဲ့ကြောင့်ခီးကပို့တိုမလာတဲ့ပြင်ပို့ပြီးတော့တော့စိတ်နှောက်ရှက်ဖြစ်ဖို့ကောင်းသေးတယ်ခင်ဗျားတော့မောနေပြီပြောဒီမှာရေးတောက်လိုက်ပါဦးဒါဆိုပို့ပြီးလမ်းဆန်းသွားလိမ့်မယ်ဟမ် တရက်ခန့်ခီးနှင်လာပြီးတဲ့နောက်သူတို့ဟာမြို့ငယ်လေးတစ်မြို့ကိုရောက်လာခဲ့ကြတယ်သူတို့ဟာအဲ့ဒီမြို့ငယ်လေးမှာပဲအခြေချဖို့စီစဉ်လိုက်ကြတော့တယ်အချို့သမားဟာနူးကြတက်ကြွပြီးဟော်ရွေတက်တာကြောင့်အလုပ်အသူတွေဟာသူ့စီကိုပဲစုယုံရောက်ရှိလာတယ်စိတ်တူတက်တဲ့ဖနှတ်ချုပ်သမားစီကိုအလုပ်လာအသူတော့မရှိသလောက်ရှာတယ်ဒီမှာကျုပ်ကိုဒီပိဿနဲ့ရှင်းနေတယ်ချုပ်ပေးပါဆရာကြီး တော်တော်လာတဲ့အယောင်ပဲဒီအယောင်ကဆရာနဲ့သာစုတိတ်ကိုအရန်လိုက်ဖက်မှာဆရာကအယောင်ရွေးတော်သားပဲကျေးဇူးပါပဲဒီနေ့ကိုမနှက်ပြန်ရအောင်ချုပ်ပေးနိုင်မလားဟုတ်တဲရတာပေါ့ဗျာမနှက်ပြန်ဆိုရင်ရစေရပါမယ်ကျုပ်ချုပ်ထားတဲ့လက်ရနဲ့ဆိုရင်ဆရာပိုခန်းကြလိမ့်မယ်ဖနှတ်တယ်လေကျုပ်လိုချင်သေးတယ်မနှက်ပြန်အမိဒီကဆရာချုပ်ပေးနိုင်မလားခြေတော်တွေကညစ်ပတ်ပြီးပေတူးနေသလားလိုချင်တ
ိတ်မပူပါနဲ့အမကြီးခမယာဥစုကိုနောက်နေ့ရက်တွင်ရောက်ချုပ်ပေးပါမယ်ဒီထဲကကျုံမြင်မှုသမျှထဲမှာအကောင်းဆုံးအလှဆုံးစာထဲလေးပဲရှင်ကတိတ်ကိုစိတ်ချရတဲ့အချုပ်စရာပဲဒီမှာကြိုတင်ငွေယူထားပါငွေတင်ငါးပြားတွေဟာအချုပ်စရာစီမှာတနေ့တခြားများလာပေမဲ့ဖဏ္ဍချုပ်စရာကတော့ဘာငွေစားမှမစုမိသေးပါဘူးငွေရွှင်နေတဲ့အချုပ်စရာကိုမြင်တော့ဖဏ္ဍချုပ်စရာဟာမနာလိုဖြစ်လာတော့တယ်အချိန်တန်တော့ဒီမျိုးကိုစွန့်ခွာချိန်တန်လာပါပြီမိတ်ဆွေကြီးရေကျုပ်တို့တွေဒီမျိုးကနေစွန့်ခွာချိန်တန်ပြီနော်ဟုတ်ပြီမင်းကတော့ငွေတွေစုမိထားတာဆိုတော့ပြောရှိတာပေါ့ကွာအလိုလေငါမှတော့ကန်ဆိုးမှသွားလေရမိုးလိုက်လို့ရဆိုလို့ဖြစ်နေပြီကန်ဆိုးတိုင်းနေချီတခါမြင့်ချီတလက်ပါဗျာရှေ့မှာတွေ့ရမယ့်မြို့မှာခင်ဗျားကန်စားတာကတက်လာမှာပေါ့ဗျာငါတို့တွေလမ်းမှာစားဖို့ကျုပ်ပေါင်မို့တောင်းဝင်မယ်လေကွာလာတခုတော့ရှိတယ်ပေါင်မို့ကို900စားလောက်ဝယ်လာခဲ့ရမယ်နော်မလိုပါဘူးရှေ့မြို့ကဆိုနေရက်တွင်ရောက်သွားလိမ့်မယ်သူများတွေပြောလို့ကျုပ်ချက်လန်းသိထားတယ်အဲ့ဒီဖြက်လန်းကိုရှာမတွေ့ရင်ဘယ်လိုလုပ်မလဲပုံမှန်တိုင်းရှည်တဲ့လမ်းကနေတွားရင်တော့900လောက်ကြာမှာဗျကောင်းပြီကျုပ်တွေကတော့ခြွေတော်ပြုတ်ွယ်ထားပါမယ်ခမရတွဲဆိုရင်ပေါမုံ900စာဝေလာပေးပါမယ်ကျုပ်တွေကတော့နေရစာပဲဝယ်ထားလိုက်မယ်ဒီလိုနဲ့အချုပ်ဆရာဟာသူတို့2ယောက်လုံးစာအတွက်ရိတ်ခါကိုငွေကြေးစိုက်ထုတ်ပြီးရရရရဝယ်ပေးခဲ့တယ်ဒုတိယမျိုးစီကိုခရီးဆက်ထွက်လာခဲ့ကြတယ်ခရီးတော်တော်ပေါက်လာတော့သူတို့လျှောက်ခဲ့တဲ့လမ်းဟာဖြက်လန်းမဟုတ်မှန်းသိလာခဲ့တော့တယ်သူတို့ဟာနောက်မြို့ကိုရောက်ဖို့ပုံမှန်ခရီးလမ်းရှိအတိုင်းသွားမှဖြစ်တော့မှာပေါ့ကွယ်အချုပ်ဆရာဟာနှစ်ရက်စာပေါမုတ်ဖဲဝယ်လာတာဖြစ်တဲ့အတွက်သူ့ပေါမုတ်တွေကုန်လို့နေပါဖြစ်နေပါပြီအာဒါကြုတ်အတွက်နောက်ဆုံးလက်ချက်ပေါမုတ်တွေပဲဒီခါပြတ်သွားနိုင်တယ်လို့စာရဲကငါမင်းကိုပြောခဲ့တာပဲမင်းကအကြောင်းမျိုးမျိုးပြပြီးနားမထောင်ခဲ့တာလေတော်တယ်မှရှာကြံပြီးစားကြတာပေါ့ဗျာလာရှေ့ကိုဆက်ပြီးရှောက်ကြရအောင်သူတို့ဟာနောက်နေ့ရက်ကြအောင်ဆက်လျှောက်လာခဲ့ကြတယ်ဖဏ္ဍချုပ်ဆရာကတော့သူ့ပေါမုတ်တွေကိုမြင်ရင်ရှက်ရင်စားတာပေါ့ကွယ်အချုပ်ဆရာစီမှာတော့ပေါမုတ်မကြံတော့ပါဘူးအချုပ်ဆရာဟာမောပက်မီစားလောင်လာတော့တဲ့ကွယ်သုံးရက်မြောက်နေ့မှာတော့သူဟာလုံးဝမခံနိုင်တော့ပဲဖဏ္ဍချုပ်ဆရာစီကတောင်းရတော့တဲ့အကိုကြီးအကိုရဲ့ပေါမုတ်ထဲကနည်းနည်းလောက်ကျုပ်ကိုမျှကျွေးနိုင်မလားကျုပ်ပိုက်စားလို့ပါလုံးခဲ့တဲ့နှစ်ရက်လုံးကျောဟာပေါမုတ်တစ်ဖက်စာတော့ပဲအစာပြေစားခဲ့ရတယ်အကူကတော့အာရပါရစားခဲ့ရတယ်လေမင်းကိုမြန်ကျွေးလိုက်လို့ငောက်ဝေစုပါကုံသွားရင်ဘယ်လိုလုပ်မလဲမင်းစီမှာကြံတလောက်ကိုပဲစားလိုက်တော့ပေါ့ကွာအကူရကျုပ်စီမှာပေါမုတ်ကြံမှမကြံတော့တာကျုပ်အစာငါတည်သွားလိုက်မယ်ကျောငွေတွေကိုယူပါကျွန်တော်ကိုပေါမုတ်လေးနည်းနည်းလောက်ဖြည့်ပေးပါလားဗျာ
ငွေပေးမယ်ဆိုတော့မင်းကငါထက်ပိုချမ်းတာညောင်ပြနေတာဗောလေဟုတ်လားမင်းကိုမင်းကံကောင်းတယ်လို့ထင်နေတာဗောကောင်းပြီလေမင်းငွေတွေအားလုံးကိုငါကိုပေးငါကမင်းကိုပေါင်မုံနေနဲ့ပြန်ကျွေးမယ်ဗာဗျအဲ့ဒီပေါင်မုံတွေကကြောက်ပဲဝယ်ခဲ့တာလေဗျာဟွဒါဆိုလဲမင်းမှာငွေတွေရှိနေတာပဲဒီတော်ထဲမှာထပ်ဝယ်လိုက်လေကောင်းပြီအပေးယူကပေးယူပဲကွာရော့မင်းလိုချင်တဲ့ပေါင်မုံဒါကနဲလာကြည်လားမယူချင်ငါ့ကိုပြန်ပေးလို့ရတယ်နော်ကောင်းပါပြီအချုပ်သမားကိုဖနှက်ချုပ်သမားပေးလိုက်တဲ့ပေါင်မုံဟာငှက်တကိုက်စားလောက်ပဲရှိနေတယ်ကွယ်အချုပ်ဆရာဟာဘလို့လို့ဘိုင်းဝါပါမလဲသူဟာတဖြည်းဖြည်းမောပန့်အားနေပြီးဒေယံကရန်းတွေဖြစ်လာတယ်အရင်နေ့နေ့လယ်မှာပဲသူဟာမူးမိုက်ပြီးမြေကြီးပေါ်ကိုလဲကျသွားတော့တယ်။တကူကောင်းဆံပြီးရက်ဆက်လုံးနဲ့ဖနှက်ချုပ်သမားကတော့သူ့ခရီးသူအေးလူလူဆက်သွားတော့တယ်။နိုင်အနေငယ်အကြမှာအချုပ်ဆရာဟာသတိပြန်ရလာပြီးတော့သူ့ကိုလမ်းခေါ်နေတဲ့ငှက်လေးနှက်ကောင်ရဲ့အတန်ကိုတက်တက်ကြားလိုက်ရတယ်။ဖနှက်ချုပ်သမားဘလို့ရောက်မှသွားလဲဆိုတာကိုငါတို့မြင်လိုက်တယ်။စေတနာကောင်းမှုရရောတက်တက်လူမျိုးကိုကန်တရားကစောက်ရှောက်တတ်ပါတယ်လေ။ဒီပန်းသေးလေးကိုစားလိုက်ရင်သင်မောပန်းနေရာတွေအလုံးပြောက်ကွယ်သွားပါလိမ့်မယ်။ပြီးရင်တော့အရှိဆုံးဆုံးရက်စီကိုသွားပါလိ။သင်သွားချင်တဲ့မြို့ကြီးစီရောက်ပါလိမ့်မယ်။အဲ့ဒီကိုရောက်ဖို့ဆိုရင်တော့နှစ်ရက်ကြာလိမ့်မယ်။ကျေးဇူးပါကွယ်။တိတ်ကျေးဇူးတင်ပါတယ်။ပန်းသေးကိုတခိုက်စားကိုက်လိုက်တယ်ဆိုရင်ပဲအချုပ်ဆရာရဲ့ပင်မနှွမ်းနှွမ်းမှုတွေဟာပြောက်ကွယ်သွားတော့တယ်။သူဟာအပြစ်ပြီးဒုတိယမြို့တော်စီခရီးဆက်ခဲ့တာပေါ့ဒါပေမဲ့မကြခင်မှာပဲမိုက်ဆာလာပြန်တဲ့ကွယ်ပန်းသီးစားခဲ့တော့ညာလဲပန်းသီးပမာဏသိငယ်တာကြောင့်ကြာရှည်စွာမထိန်းထားနိုင်ဘူးကွယ်ပန်းသီးကြောင့်သာလျှင်သူ့ဟာအခုထိအသက်ရှင်နေသေးတာပါဘဲရီရေကူးနေတာကိုလှမ်းတွေ့လိုက်တယ်ဘဲရကောင်ကိုသူဖမ်းယူလိုက်တယ်ငါမိုက်ဆာနေတာမခံနိုင်တော့လို့မင်းကိုချက်စားမှဖြစ်တော့မယ်အဲ့ဒါကြောင့်စိတ်မကောင်းပါဘူးအိုးကျမအသက်ကိုချမ်းသာပေးပါကျမမှာမိသားစုနဲ့ကလေးတွေရှိနေလို့ပါကျမကိုချက်စားလိုက်မယ်ဆိုရင်ရှင်ရဲ့ဆာလာမှုကနိုင်ပိုင်းလောက်ပဲပြည့်ပြောက်သွားမှာဖြစ်ပေမဲ့ကျမကလေးတွေကသူတို့မိခင်ကိုတသက်လုံးဆုံးရှုံးရမှာ။အိုးငါပိုင်းစားခြင်းလဲစားပါစီတော့ဒီလိုနာကျင်ရမှာမျိုးတော့မလိုလားဘူး။ကောင်းပြီလေငါမင်းကိုလူပေးခဲ့ပါမယ်ပေးမလေးရေ။ကျေးဇူးပါပဲအတင်လူသားတင်းရဲ့ကျင်နာမှုအတွက်တနေ့နေ့ကျရင်ကျမကျေးဇူးပြန်ဆက်ပါမယ်လို့ဂရုပေးပါရယ်။ဒါကအိတ်ကူမြင့်မြတ်တဲ့စိတ်ထားလေးပဲကျေးဇူးပါပဲကွာဒီလိုနဲ့အချုပ်ဆရာဟာဆာလောင်မှုနဲ့အတူဆက်လျှောက်လာခဲ့တယ်။သူဟာပြောင်းအောင်ကြီးတစ်ခုကိုတွေးလိုက်ပြန်တယ်။ဩပြားကြီးပဲတောက်တော်မြကွာပြားကြီးတောက်လိုက်ရရင်တော့ဆာလောင်တော်နည်းနည်းပြေသွားလိမ့်မယ်။ကျေးဇူးပြုပြီးကျမတို့ရဲ့အထိုင်းမြုံကိုမဖျက်ဆီးပါနဲ့လားဒီပြောင်းအောင်ကြီးဖြစ်ဖို့အချာကြီးတိဆောက်ခဲ့ရတာမို့လို့ပါငါတကယ်ကိုပိုက်ဆာလာပြီကွာ။ပြားရဲ့တော့မှဖြစ်တော့မယ်။ပြားရဲ့တောက်လိုက်ရင်တော့အစ်တရဲ့ဆာလာမှုကိုနိုင်ပိုင်းမဲ့ထိန်းထားနိုင်မှာပါ။ကျမတို့ပြားအုပ်တွေကိုတော့ရက်သက်တစ်ပတ်ပေါင်းများစွာကြာအောင်ပြန်စုစည်းရမှာ။ကောင်းပြီလေ။မင်းတို့အတိုင်းမျိုးကိုမဖြည့်ဆည်းတော့ပါဘူး။ကျေးဇူးပါပဲအတင်လူသား။တင်းရဲ့ကျင်နာမှုအတွက်တနေ့နေ့ကျရင်ကျမရှင့်ကိုကျေးဇူးပြန်ဆက်ပါမယ်လို့ဂရုပေးပါရယ်။ဒါကတိတ်ကူမြင့်မြတ်တဲ့စိတ်ထားလေးပဲ။ကျေးဇူးပဲ။ဒီလိုနဲ့အချုပ်ဆရာဟာအာတမီခရီးဆက်လာလိုက်တာမြို့တော်ကြီးစီကိုရောက်လာခဲ့တဲ့ကွယ်သူဟာကုံတယ်ကြီးကတော့အတွက်လယ်စည်းပဝါတတော်များများကိုဇာပန်ထိုးထားပေးခဲ့တာကြောင့်ငွေတွေအများကြီးရလိုက်တဲ့အဲ့ဒီငွေတွေနဲ့မြို့ရဲမှာအချုပ်ဆန်တဆိုင်ဖွင့်လိုက်တာပေါ့သူရဲ့စေတနာကောင်းမှုမှုကြောင့်အဝဲထဲအပ်တဲ့သူတွေဟာသူ့စီစုယုံရောက်ရှိလာကြပြီးသူဟာတမျိုးလုံးမှာရေပန်းအစားဆုံးအချုပ်ဆရာဖြစ်လာခဲ့တော့တယ်ဒီထက်ပိုပြီးနာမည်ကြီးလာတဲ့အခါသူ့ကိုဘရင်တော်ဝင်အချုပ်ဆရာရာသူအနှင်းချင်းခံလိုက်ရတော့တယ်ဒါပေမဲ့ဘဝဆိုတာတိတ်ကိုမထင်ထားတာတွေဖြစ်တတ်တယ်လေဘယင်းတော်ဝင်အချုပ်ဆရာဖြစ်လာတဲ့အချိန်မှာပဲဖနှက်ချုပ်ဆရာဟာလည်းဘယင်းတော်ဝင်ဖနှက်ချုပ်ဆရာဖြစ်လာတော့တဲ့ကွယ်ဖနှက်ချုပ်ဆရာကတော့ထုံးစံအတိုင်းပဲအချုပ်ဆရာအပေါ်မနာလိုဖြစ်နေတာပေါ့ဟာတိတ်ကိုလွတ်ရုံမျိုးလုံးနဲ့ဝတ်ရုံပဲငါရဲ့အချုပ်ဆရာရေမောင်မင်းလေအချုပ်ဆရာရဲ့အနုလွတ်ရုံဝတ်ရုံနဲ့လိုက်ဖက်မဲ့ချိန်နှင်းပြုလုပ်ပြီးငါကိုဆက်သွားရမယ်အမိန်တော်အတိုင်းပါမင်းကြီးပြပြောမယ်ဝေယုံလိုပဲခန်းတော်နဲ့ခြင်ရင်းဖြစ်ပါစေနော်ကြောင်းစီရပါမယ်မင်းကြီးဘယင်ကြီးကအချုပ်ဆရာပေါ်အရေးပင်းလွန်းတာကြောင့်ဖနှက်ချုပ်ဆရာရဲ့မနာလိုဝင်တုံမှုဟာ
မြင်တဲ့မြင်လာတယ်ဒါကြောင့်အချုပ်ဆရာကိုနန်းတော်ကနေထွက်သွားရအောင်အကြံထုတ်တော့တာပေါ့ကွယ်အရှင်မင်းကြီးခင်ဗျာအချုပ်ဆရာရဲ့ချုပ်ပုံလက်ရာတကယ်ပဲကောင်းတာမှန်ပေမဲ့ပြောရမှာတော့အာနာပါရဲ့သူရဲ့သတင်းတွေကတော့မကောင်းလာပါဘူးမောင်မင်းဘော်ကိုစိုးလို့တော့လေအချုပ်ဆရာဟာမလျော်ကန်တဲ့ကြွားလုံးတွေကိုထုတ်လိုက်ရှိပါတယ်အရှင်မင်းကြီးနဲ့နန်းတော်ကြီးကိုတော့သူ့ကြွားလုံးထဲမှာထည့်ကြွားပါတယ်တကယ်ပဲလားသူကဘာပြောလိုက်တော့လေမင်းကြီးရဲ့ဘိုးတော်လက်ထက်ကတောထဲမှာပျောက်ဆုံးသွားတဲ့ရှင်အောင်တရဘူကြီးကိုမှတ်မိပါရဲ့လားအော်မမီလေဒီတရဘူကြီးကနင်းနေရမဟုတ်ဘူးငါတွေ့အောင်ချော်ပြီးပြန်ထောင်းကြည့်ခဲ့တော့ချော်ပြီးဟိုတနေ့ကအချုပ်စရာကြွားနေတာကိုကျွန်တော်မျိုးကြားခဲ့ရပါတယ်သူကအဲ့ဒီတရဘူကြီးကို24နာရီအတွင်းတွေ့အောင်ပြန်ရှာပေးနိုင်တယ်လေဒီလိုပဲပြောသလားတော်ဝင်နန်းစဉ်မွေနှစ်ကိုတော့ထဲကြွားရဲတယ်လားသူ့ကိုဆွန့်ခေါ်လိုက်စမ်းမှန်မော်အရှင်မင်းကြီးမောင်မင်းကရှင်ရုံတရဖူကြီးကိုပြန်ရှာပေးနိုင်တယ်ဆိုတဲ့တဲ့ကိုငါကြားရတယ်အရှင်မင်းကြီးကျွန်တော်မျိုးဘယ်တော့မှဒီမောင်အဆုတ်စရာမင်းဟာလူတော်တယောက်ဖြစ်တယ်ဒါကြောင့်မလို့အဖဲမကြောဝါသိမ်ဘူးဒီတွက်မင်းကိုအခွင့်အရေးတစ်ခုပေးမယ်24နာရီတွင်ငေါ့စီကိုတရဖူယူလာခဲ့ပေးပါ24နာရီတွင်ယူမလို့တော့ရင်တော့ဒီမြို့တော်ကနေထွက်ခွာသွားရမယ်ဒါမဲ့မင်းမ24နာရီပဲအချိန်ရမယ်နော်ဒါဟာမဖြစ်နိုင်တဲ့တာဝန်ရဲဆိုတာကိုအချုပ်ဆရာသိခဲ့ပါတယ်တရဘူကြီးကဘလို့ပုံစံရှိမှန်းတော့သူမသိခဲ့ပါဘူးဒါကြောင့်ဝမ်းနေစာနဲ့ပဲသူ့ပစ္စည်းတွေထုတ်ပို့ပြီးမြို့ကနေထွက်ခွာခဲ့တော့တယ်နောက်ထပ်တစ်မြို့ရောက်ဖို့အတွက်တော့ရခင်ကတောအုပ်ကိုပဲတကြော့ပြန်ပြီးထက်တန်းတော့ရမှာဖြစ်တယ်ဘဲလေးတွေနဲ့စုံတဲ့အခါခြေကန်းနားကိုရောက်တော့ခဏတစ်ဖြုတ်အနားရှူကိုထိုင်ချလိုက်တယ်ဟေးအသင်လူသားနေကောင်းရဲ့လားဘယ်မှာလဲမေဆွေရေငါတော့ကံမကောင်းအကြောင်းမလားဖြစ်ပြီးဒီမြို့တော်ကနေနောက်တကပြန်ပြီးထွက်သွားရပါတော့မယ်ဘာကြောင့်လဲဘာလို့လဲအချုပ်ဆရာဟာအကြောင်းစုံရှင်းပြလိုက်တယ်တွန်ဝေတရဘူးကြီးဟုတ်လားကောင်းပြီအဲ့ဒီပစ္စည်းကဒီရေအိုင်ရဲ့အောက်မှာဆယ်စုနှစ်ကြာမြုပ်နေတာဘယင်ကြီးရဲ့ဘိုးတော်ဟာဒီရေကင်နားမှာခရီးတထောင်နာပဲရေတောက်နေတော့တရဘူးကပြုတ်ကျသွားခဲ့တာလीငါ့ကိုမေးပြန်ဆက်ပေးလို့ရမလားရတာပေါ့မဲမလေးတို့တမိသားစုလုံးရေအောက်ကိုငုံသွားကြပြီတောင်းဝင်တရဖူကြီးကိုပြန်ဆယ်လာခဲ့ကြတယ်အချုပ်ဆရာဟာမဲမလေးတို့ကိုအယံကျေးဇူးတင်သွားပြီးဘယင်ကြီးဟာတိတ်ကိုအားရကျဉ်တ်သွားတဲ့ကွယ်ဒါပေမဲ့ဖနှတ်ချုပ်ဆရာကတော့ပို့ပြီးမနာလို့စိတ်တွေပြင်းထန်လာတာပေါ့အချုပ်ဆရာကိုနောက်တစ်ခါနှင်ထုတ်စေဖို့နောက်ထပ်အကျဉ်းစီတစ်ခုအကောင့်ထဲပေါ်ပါတော့တယ်သူဟာတရဖူကိုတော့ယူနိုင်ခဲ့ပါပြီဒါပေမဲ့သူ့ကြွားလုံးတွေကတော့အရင်ကထက်ပိုပြီးအခြေအမြစ်မရှိဖြစ်လာပါတယ်မင်းကြီး။ဘာကြောင့်လဲ။သူကဘာပြောပြန်ပြီလဲ။ तू ကပြောတယ်။ तू ဟာအချုပ်ဆရာတယောက်ဖြစ်အောင်မကဘူး။ဘဘူးဆရာတယောက်လည်းဖြစ်ပြန်ပါတဲ့။ तू ဟာဒီနန်းဆောင်ကြီးတစ်ခုလုံးရဲ့အခန်းတိုင်းတိုင်လုံးတိုင်းကအစတန်တိုင်းလေးဆုံးအားလုံးတပုံစံနဲ့တူတဲ့ပုံစံတူဖျောင်းယုတ်တစ်ခုကိုထူးလို့ပေးနိုင်ပါတယ်လို့ကြွားနေပြန်ပါတယ်။ပြီးတော့24နာရီအတွင်းရအောင်လှုပ်ပေးနိုင်မှာသေးတဲ့ဟောအချုပ်စီဟာစွဲစုံရတယ်ပညာရှင်တယောက်ပဲသူ့ကိုအကူချက်ချင်းခေါ်စမ်းဟုတ်ကဲ့မှန်လားပါမင်းကြီးမောင်မင်းကငေါနန်းဆောင်ကြီးနဲ့တပုံစံနဲ့တူအောင်ဖျောင်းရုပ်ထုထူးလှုပ်ပေးနိုင်တယ်ဆိုအရှင်မင်းကြီးကျွန်တော်မျိုးပေတော့ကမမင်းကိုချိန်24နာရီပေးမယ်24နာရီပြည့်တော့လေဖယောင်းရုပ်ထုကိုအစင်သင့်ဖြစ်နေပါစေတကယ်လို့တော့တန်တိုင်းတစ်ချောင်းမှန်တစ်ချက်ထည့်ဖို့ကြံနေခဲ့ရင်တော့ငါရဲ့မြို့တော်ကနေအပီးပိုင်ထွက်သွားဖို့ပြင်ထားပါမှန်လားပါအရှင်မင်းကြီးအချက်ဆရာဟာဒီတစ်ချိန်တော့လုံးဝမျှော်လင့်ချက်မရှိတော့ဘူးဆိုတာတွေးမိသွားတယ်ဒါကြောင့်မဲသူ့ပစ္စည်းတွေကိုတင်ပြီးမြို့တော်ကနေထွက်ခွာခဲ့တော့တယ်တောအုပ်ထဲမှာဖြတ်နေရင်အသံတန်ကိုကြားလိုက်ရတယ်ဟယ်လိုအတင်လူသားဘာလို့တလောက်ညှိုးငယ်နေရလဲအချုပ်ဆရာဟာနောက်ကိုလှည့်ကြည့်လိုက်တော့သူ့အနာမှာပြန်ဝဲနေတဲ့ပြားပရင်မကိုတွေ့လိုက်ရတယ်သူဟာပြားပရင်မကိုဖယောင်းရုပ်တုနဲ့ပတ်သက်တဲ့ဖြစ်ချောင်းကုန်စင်ကိုရှင်းပြလိုက်တော့တယ်အော်ဒီလိုမျိုးလားအိမ်ပြန်မှာအိမ်ကုန်တာပြန်ပြီးနားနေလိုက်ပါတော့အတင်လူသားပြားလူသားတွေကိုစုယုံပြီးဖယောင်းရုပ်တုကိုအချိန်မီတိဆောက်ပေးပါမယ်အချုပ်ဆရာဟာအိမ်ကိုပြန်လာခဲ့တယ်ပြားအုပ်ကြီးဟာနန်းတော်ကိုသွားပြီး
南上子也别人冒债，但奶奶我实实在在继续买大来家人。我那毛利奶奶这边呢，南上子呢，这本身呢，主要培养要出来，比自多少宝贵。阿周西阿哥，培养几个来上边边来多少宝？培养是肯，这都老人能做没？多宝贝的阿周西阿爷。阿姑啦，毛面把表么嘞？阿周西阿哈，这边那个不为面米抓龙头的吧？里头表里有嘛了？这能没有长外嘛嘞？新民机，别老是瞄了呀！都是我爱闹鬼嘛！我包车比等个样老家的来收比，我顾着老对比你了。妈没哈，没拿了皮皮，当然嘛，上俺新安的，这腰腿特别开了呗。新安，对你干啥了？我哈，新民机不演几百了，我二龙地了不？俺就是要闹鬼，我过来闹羊看看哪里。找那个德瓦里那个，那个公平表表了，搞木干个刚交杯的，没搞木干个没刚交杯的是啦，对面那位，毛面哈毛麻痹，这个高山的，本来就是呀，我也难道嘛哟，毛面对，你是阿么媳妇？新民机，都给我等下背了，亚么啦，新民机，我都给我刚说等下背背背的。大家们，毛民哥，上个月个别吵个了，别的多，都个长腿真不吵个了呗。我大米嘛，都转你家没事的呀不？毛民爱吵死呀个了，毛民喽，单独不单没有，我大米嘛是呀，够有米吧的。我大米嘛，啊在几老来提，是以前那段三面包了。都表给他们，刚木干娘，爱吵死呀哈，工地开始时表宣传面段，啊在这送你趟大鸭肉嘞，怕那吵死呀个了。都表给他们，没刚木干娘，提牛肉几干的，吃块大鸭皮，都给我整的卡嘛，他们追大鸭肉吧不？